ရန်ကုန်မြို့ရဲ့ဗဟန်းမြို့နယ်အတွင်းမှာရှိတဲ့နတ်မောင်လယ်မှာဆိုရင်အရင်ကိုပဲလှပအီစင်သာရတဲ့နေရာလေးတစ်ခုရှိပါတယ်။အဲ့ဒီနေရာလေးကတော့ကင်တော်ကြီးပညာပေးဆောင်အတွင်းမှာတည်ဆောက်ထားတဲ့ကင်တော်ကြီးရေချိုငေါင်းရင်လေးပါပဲ။ဒီငေါင်းရင်လေးကဆိုရင်တကယ့်ကိုပဲလှပအီစင်တဲ့နေရာလေးတစ်ခုပါ။ငေါင်းရင်လေးထဲမှာတော့ပြည်ရင်းမှာရှိတဲ့ငါးတွေပြင်ပြပအနေပြပို့ထားတဲ့စိတ်ဝင်စားစရာကောင်းတဲ့ငါးရီရှိနေတဲ့နေရာလေးတစ်ခုပါငါးမျိုးပေါင်းများစွာပြသထားတဲ့ဒီနေရာလေးရဆိုရင်ဖြင့်လာရောက်လည်ပတ်သူတွေရဲ့စိတ်ကိုကြည်နူးပျော်ရွှင်စေတဲ့ပြင်နောက်တစ်ခေါက်လာရောက်ခြင်းအောင်ကိုဆွဲဆောင်ထားနိုင်တဲ့နေရာလေးတစ်ခုပါပဲဒီလိုလှပအီကျဲမှုတွေနဲ့ပြပြဆုံးနေတဲ့နေရာလေးကိုပြိသက်ကြည့်နေအတူတူခံစားကြည့်အောင်နော်ငါဝင်ရင်မှလာလဲရတာပျော်ရက်လာတယ်မြေကြီးကဩသမီးလေးအခုငါဝင်နေမှာဘာတွေတွေ့လဲငါလာလေးကြည့်ငါလေးငါလာလာလေးငါလာလာလေးကြည့်ရတော့ပျော်လားပျော်ဩကြည့်ပြန်တော့ဒီဒီငါဝင်လေးရဲ့ကငါစာကျင်းနေရဲ့မြင်ကွင်းအားလဲကြည့်နူးပျော်ရွှင်စရာတစ်ခုပါပဲအခုလိုမျိုးစိတ်ဝင်စားစရာတွေကောင်းပြီးတော့လှပအီကျဲမှုတွေပြင်းနေရေချိုငေါင်းရင်ချောင်းကိုတာဝန်ရှိသူတူထဲကျမတို့တွားရောက်မေးမြန်းဖြစ်ခဲ့ပါတယ်လေးရပါလားဒီလေးရပါဟုတ်ကဲ့ပါမီးဒီငေါင်းရင်ပေါ့နော်ဘယ်တော့စပြီးတော့ဖွင့်လက်ခဲ့ရပါလဲရှင်ဒီကျောင်းအဝင်က14ရက်5လ2005ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ဒါဒီကနော်ကြီးဗဟန်းမြို့နယ်နမောက်လန်ဒီမှာရှိရပါတော့။ဒီရှိပြီးတော့ဧက5ရက်ကကျယ်ဝင်းနေ။တော့ဒါသူကဒီကနော်ကြီးတစ်ခွေမှာစုံလေးခုရှိတဲ့နေ့မှာဟာပြောပညာပေးစုံမှာပါဝင်ပါတယ်။အဲ့လိုနော်နော်ဒီငောင်းရင်ကိုလာပြီးတော့ချင်းပြရဲ့စိတ်ကိုကြည့်လို့အောင်ပေါ့နော်။ဒီငောင်းရင်ကိုဘယ်လိုပုံစံမျိုးတိဆောက်ပေးထားလဲမသိဘူးရှင့်။ဒီငါ့ဥယင်ကိုအများပြည်သူတွေကြောင်းသားကြောင်းသူတွေလာရောက်လေ့လာရခဲ့ပေါ့နော်အဲ့ဒါလေ့လာတဲ့အခါမှာဟိုစိတ်အေးချမ်းမှုလည်းရရှိအောင်ပန်းလည်းဖြည့်နိုင်အောင်အတွက်ကိုပန်းဥယင်နဲ့ပြတာနဲ့တွဲပြီးတော့ဒီဆောက်ထားတာဖြစ်တယ်ဟုတ်ကဲ့ပြပကံမှာဆိုရင်အားလုံးပြမပြွက်တရား23ခွဲရှိပါတယ်နောက်အခွေရင်ဟောဆိုတဲ့ဒီခမကြီးထဲမှာက24ခွဲပြွက်ပါ24ခွဲကိုပြတာထားတယ်ဒါအပြင်ကိုဒီဥယင်ထဲမှာဒီစံကြောင်းလေးတွေရေတခွန်နောက်ပြီးတော့ရုပ်ထုလေးတွေလည်းအကုန်လုံးဟိုဒါအီချမ်းနဲ့ပုံချင်ဖြစ်အောင်ဖန်တီးထားရပါတော့เนาะဟုတ်ကဲ့ပါဒီဒီရေချိုငေါင်းရင်မှာရောဘယ်လိုရေနေတော်ဝါးထားကြည့်တယ်လဲသိပြပါရှင်ဒီငေါင်းရင်မှာကြာတော့ပြည်တွင်းရေရေချိုငေါးတွေလောင်မင်းငေါးတွေเนาะပြပကနေပြီးတော့တင်သွင်းထားတယ်ဟိုရေချိုငေါးရှိမယ်နောက်လောင်မင်းငေါးတွေအဘရောဒီတက်ရှိရေနေတော်ဝါးမျိုးဖြစ်တယ်ဒီချောင်းလို့ရေပုတ်တယ်လေးတို့ပါရစားတဲ့ဖြစ်အဲ့အလေးလေးပြတ်သက်ထားရပါတော့ငါးမျိုးပေါင်းဘယ်လောက်ရှိလဲအန်ဒီငါးမျိုးပေါင်းကတော့ဒီမြန်မာတိုင်းမျိုးက40နောက်အာရှကျတော့25မျိုးပေါ့နော်အဲရှိတယ်နောက်ပြီးတော့နောက်ဟိုအာဖရိကငါးမျိုးလက်တင်အမေရိက9မျိုးပေါ့နော်အကုန်လုံးစုစုပေါင်းမျိုးပေါင်း80ကျော်89မျိုးလောက်ရှိရပါတော့နောက်ပြတ်သက်ထားရပေါ့ဒါကြီးဂျုံငါးလေးဟုတ်ဒီမှာအနီရေချိုငါးဦးရင်ဆိုတော့လေရေငန်ငါးမျိုးတွေရောရှိသေးလားအဲ့ဒါပြောပြပါဦးရေငန်ငါးလေးတွေလည်းရှိတယ်ဒီမှာရေငန်ငါးပြတ်ကွက်ကိုတစ်ကွက်ကိုစမ်းသပ်ပြတာထားတယ်ပေါ့နော်၃ရက်၅ရက်ဆိုပြီးတော့စပြီးတော့ရေငန်ငါးလေးတွေကတော့ဒီမှာကြောင်ငါးလေးပြားတို့နောက်ဒီဟို dancer ပေါ့နော် species ပေါ့အဲ့ဒါလေးတွေလည်းနောက်ငါးငါးစိမ်းတို့နောက်ရေနတ်သမီးစသဖြင့်ပေါ့နော်အဲ့ဒါလေးငါးမျိုးလောက်ပေါ့ပြတ်တာထားတယ်ထပ်မတူးချေပြီးတော့ပေါ့လေဟုတ်အဲ့ဆိုရင်အန်ဒီဒီရေချိုငါးဦးရင်ဖွင့်လိုက်ရခြင်းရည်ရွယ်ချက်လေးကိုပြောပြပေးပါရေချိုငါးဦးရင်ဖွင့်လိုက်ရရည်ရွယ်ချက်ကလေးကတော့ဒီပြည်တွင်းရဲ့ရေချိုငါးတွေလှောင်မွေးငါပြပရေချိုငါးလှောင်မွေးငါတွေတော့ဒီတက်ရှိရေတွေတော်ဝါးရေမိချောင်းလိုလက်တွေရေပုတ်တွေစသဖြင့်ပေါ့နော်ဒါတွေတမညာရဲမှာတစုတူတွေနဲ့အများပြည်သူကြောင်းသားကြောင်းသူတွေကလေးလာနိုင်လို့ပေါ့နော်
နောက်တစ်ချက်ကဒီငါးရဲ့မွေးမြူတဲ့နီးစက်နဲ့ဘယ်လိုမွေးမြူမလဲပြီးတော့သူတို့ယောဂကောင်းွယ်ထိမ့်သိမ်းဆောက်ရှောက်တဲ့နီးတွေကိုအများပြည်သူတွေသိရှိစေဖို့နော်တစ်ချက်နောက်ပြီးတော့ဒီတာယာအေးချက်နဲ့ပတ်ဝန်းကျင်မှာအများပြည်သူတွေလေ့လာနိုင်ဖို့ရယ်နောက်တစ်ချက်ကကြတော့ဒီဟိုတယံဇာတတွေကိုဒီထိမ့်သိမ်းဆောက်ရှောက်နိုင်ဖို့ပေါ့လေအဲ့အဲ့ရအတိတရားတွေတိုးပွားလာဖို့ဆိုတဲ့ရည်ရွယ်ချက်တင်တယ်ဒီကြောင့်အရင်ဒီစောက်ပြတ်တာထားတာဖြစ်ပါတယ်ဟုတ်ကဲ့အခုလိုဖြေချပြီးကျေးဇူးအများကြီးတင်ပါတယ်နော်အန်ဒီဆရာအားလုံးကိုကျေးဇူးတင်ပါတယ်ဒီမူပြင်းနေတင်းငါးဥယျာလေးအားဆိုရင်ဖြင့်တခေကိုပဲအပန်းဖြစ်စဉ်စရာကောင်းတဲ့အတွက်ကြောင့်ပရိသတ်ကြီးကိုလာရောက်လေပတ်ဖို့ဖိတ်ခေါ်လိုက်ရပါတယ်ရှင်